ခုဒီလာမဲ့ဂျာပြက်ရေကောက်ပွဲ ABT ရဲ့လင်းရေဆိုရင်စတင်ကြမှာတော့ပါလေအဲ့ဒီအတွက်ကိုမဲဆန္ဒရှင်တော်တော်များများကဒီဂျာပြက်ရေကောက်ပွဲကိုစိတ်ဝင်စားမှုအားနည်းတယ်လို့ကျွန်တော်တော်တော်များများသိရပါတယ်အဲ့တော့ဘလို့အကြောင်းပြချက်တွေကြောင့်ဒီလိုအားနည်းရတယ်လဲဒီရေကောက်ပွဲကော်မရှင်နေနဲ့ဘလို့များသိထားတယ်အရင်ဆုံးပြောပြပြောပြဂျာပြက်ရေကောက်ပွဲမှာဒီမဲဆန္ဒရှင်စိတ်ဝင်စားမှုအားနည်းပါတယ်ဟုတ်ဒါကျွန်တော်ရဲ့အမြင်နဲ့ကျွန်တော်ပြောပြရသေးတယ်အခုကဂျာပြက်ရုပ်ကောက်ပွဲဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဒီအထူးထူးရုပ်ကောက်ပွဲလို့တော့တိတ်ပြီးတော့ကျွန်တော်နိုင်ငံလုံးတိုင်းတာနေလीဒီမဲပေးဖို့လုံဆိုတာတွေစီယုံတာတွေကမရှိမတွေ့ရဘူးပေါ့သက်ဆိုင်ရာမြို့နယ်တွေမှာပဲတို့တွေ့ရတာပေါ့ဒီဂျာပြတ်မှာလက်လက်တဲ့အရေးအတွက်ကလည်းကျွန်တော်တို့ဒီလွတ်တော်ရဲ့ဒီအဆုံးဖြတ်တစ်ခုကိုပြောင်းလဲနိုင်လောက်တဲ့သူကအရေးအတွက်မဟုတ်ဘူးလို့ကျွန်တော်မြင်ပါတယ်နောက်တစ်ခုကရခိုင်တော့ဆိုရင်အထူးထူးရုပ်ကောက်ပွဲတော့ဆိုလို့ရှိရင်တော့ဒီသက်ဆိုင်ရာပါတီတွေကလည်းအွန်လိုင်းကော်မတီတွေနဲ့သူတို့ကလူအားငွေအားအကုန်လုံးသုံးပြီးတော့သူတို့ကတကယ်ကိုချိန်ချိန်သေးကြီးလုပ်ကြတဲ့ခါကျတော့လူတို့ကလည်းအလိုလိုဒါစိတ်လုံဆော်ပြီးသားဖြစ်သွားပြီးတော့အကုန်ပါဝင်လာကြတာပေါ့လေနောက်တော့အထူးရုပ်ောက်ပွဲကျတော့တကယ်အပြောင်းလဲတစ်ခုဆုံးဖြတ်ပေးနိုင်တဲ့ပွဲဖြစ်ပါတယ်ဟိုဒီဂျာဖက်ကတော့ကျွန်တော်ဒီမင်းစနာနေ19နေရာဆိုတော့သွတ်တော်သုံးရမှာမှာ19နေရာဆိုတော့ခုံနေရာနေတယ်ပေါ့ဒါမင်းစနာနေမြေနေတဲ့ကြောင့်မလို့ဒီဂျာဖက်ကဒီလွတ်တော်ရဲ့ဆုံးဖြတ်ချက်တွေကိုပြောင်းလဲနိုင်တဲ့မတွေ့ရပါဘူးဒီမဲဆန္ဒရှင်တွေကသူတို့ရဲ့မဲတပြားဘယ်လောက်ထိအရေးပါတယ်ဆိုတာကိုဒီပြည်အောင်ရေကောက်ပွဲကော်မရှင်နေနဲ့ဟိုအသိပညာပေးမှုအခြေအနေလေးပေါ့လေဘယ်လိုများလုပ်ထားတာလဲအားလေးလေးသိပြရစေပြကျွန်တော်တို့2015ရဲ့အတွေ့အကြုံယူပြီးတော့ပို့ပြီးတော့ကျွန်တော်တို့ပြင်ဆင်မှုကောင်းကောင်းနဲ့ပို့ပြီးလုပ်တာတွေအများကြီးရှိပါတယ်ကျွန်တော်ရခိုင်တော့ဆိုလို့ချင်းကျွန်တော်190လို့မှာပဲကြီးညာတယ်ပေါ့ယခုကျတော့ကျွန်တော်တို့ကရေပေါင်း180ကျော်ပြီးကြီးညာတယ်လူတို့ပို့ပြီးတော့ကျွန်တော်တို့သူတို့ကိုကျွန်တော်အသိပညာပေးပို့လုပ်နိုင်အောင်လို့ပေါ့လေလှုံ့ဆော်မှုလည်းပို့လုပ်နိုင်အောင်ဆိုပြီးတော့လုပ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီရေပေါင်း180ကျိုးကျညာတဲ့အပြင်ကျွန်တော်တို့ကအချိန်စရာတွေမှာထုတ်ပြန်လိုက်တယ်ပေါ့မြန်မာကျုံမြင်တန်ကြားလည်းကျွန်တော်တို့မကြာခဏကျွန်တော်တို့စီယုံလုံးစုံပညာပေးတွေလုပ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီ CSO တွေနဲ့ပေါင်းပြီးတော့ဒီရက်ွက်ကြီးရာအထိကိုကျွန်တော်တို့လုပ်တာတွေအများကြီးရှိပါတယ်အဓိကတော့ကျွန်တော်တို့အဲ့ဒီမှာခေါင်းစဉ်တွေကကျွန်တော်တို့ကမဲပေးစုဆိုပြီးကျွန်တော်တို့ကသူကဒီ mobile application ရဲ့အမည်လေးပေးလိုက်ပါတယ်ပြီးအဲ့ဒီမှာကျွန်တော်ဗားရီထည့်ထားတယ်ဆိုတဲ့အခါကျတော့ဒီအလှတ်တော်ကိုယ်စားလှယ်လောင်းနေရဲ့ကိုရီးယားဆိုနေပေါ့ဓာတ်ပုံလေးတွေနဲ့ထည့်ထားတယ်ပြီးနောက်တစ်ခါကျွန်တော်တို့ဒီရုပ်ကောက်ပွဲနဲ့ပတ်သက်တဲ့တည်စင်တည်လိုက်တဲ့အချက်လေးတွေထည့်ထားတယ်ပေါ့ထည့်ထားတော့ဒီ application ကိုတုံးချင်းအပြင်ကိုမက်ဆန္ဒနေမှာဘယ်သူတွေပြိုင်ပြီးတော့ဘယ်ကိုယ်စားလှယ်လောင်းကတော့ဘယ်လိုမျိုးရေးချင်းတွေရှိတယ်ဆိုတော့သူကကြိုတင်ပြီးတော့သူစစ်ဆေးလို့ရပါတယ်အဲ့တော့ကျွန်တော်တို့ကဟိုလက်တလောပညာပေးတာနဲ့ရေးရှိပညာပေးတာကျွန်တော်တို့နှစ်ခုရှိပါတယ်လက်တလောအဖင်တော့ကျွန်တော်တို့တွေကတော့ဒီမဲစင်းပြည်သူမကန်ကြီးတွေဝါဝင်းကူညီဆောင်ရွက်ကြဖို့နောက်မဲစင်းပါဖို့ဘယ်လိုရေးကြီးတဲ့အကြောင်းလေးတွေဒါကျွန်တော်လှုပ်ဆောင်ပညာပေးပါတယ်ပြည်တကမဲပေးဖို့ပေါ့မိမိရဲ့မဲတပြားဘလို့ရေးကြည့်တဲ့အကြောင်းနောက်နိုင်ငံသားတယောက်ကမဲပေးပိုင်ခွင့်ရှိတဲ့အကြောင်းဒီခွင့်ရအောင်ချဖို့ဒါကျွန်တော်တို့ကလက်တလုံးမှာစီအောင်လုပ်ဆိုပြီးပညာပေးနေတာပါရေးရှင်မှာကျွန်တော်လုပ်နေတာလေးတွေရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီမတန်ဆွမ်းဖို့တွေနဲ့ပူးပေါင်းပြီးတော့လည်းအားလုံးပါဝင်ရေးကျွန်တော်တို့ပညာပေးတွေလုပ်နေတယ်နောက်တစ်ခါကျွန်တော်တို့ဒီအမျိုးသမီးများပါဝင်ရေးကိုလည်းကျွန်တော်တို့ She Leads လို့ယူ program ကျွန်တော်တို့လုပ်နေတယ်ဒါ2015မတိုင်ခင်ကျွန်တော်လုပ်နေတာပါနောက်တစ်ခါလက်ရှိမှာလည်းကျွန်တော်တို့ကနိုင်ငံသားကောင်းဆိုတဲ့အစီအစဉ်ဆွေးပြီးကျွန်တော်တို့ကဒီကျင့်ဝတ်တွေကိုပေါ့ပြည်သူတွေရဲ့နိုင်ငံသားတယောက်ရဲ့ကျင့်ဝတ်တွေနေတိတွေကိုကျွန်တော်တို့ဒါတွေကိုကျွန်တော်တို့ပညာပေးနေပါတယ်ဒါကတော့ကျွန်တော်တို့ရည်ရှိသွားမယ်လုပ်ငန်းမှာပြည်တော်စုရေကောက်ပွဲကော်မရှင်တင်တဲ့ပေါ့လေဒီ2019ဂျာပြည့်ရေကောက်ပွဲအတွက်ကိုဘတ်ဂျက်အနေနဲ့ဘယ်လိုများစီမံထားလဲဘယ်လိုငွေဘယ်လောက်များသုံးစွဲမယ်လို့များစီမံထားလဲသိပြတယ်အဲ့တော့ကျွန်တော်တို့ဒီနေ့အထိကျွန်တော်တို့ဒီ19နေရာအတွက်ကိုသုံးစွဲတဲ့ငွေကတော့ဘတ်ဂျက်ငွေကတော့1.6ဘီလီယံမြန်မာငွေကျပ်ဖြစ်ပါတယ်အမြင်မတည်ငြိမ်မှုကြောင့်ရွေးကောက်ပွဲမလုပ်ဖြစ်တဲ့ရှမ်းပြည်တောင်ပိုင်းကမိုင်းရှူတို့ကြေးတီတို့လို့အဲ့လိုနေရာမျိုးတွေလည်းအခုပြန်ပြီးတော့ရွေးကောက်ပွဲပြန်ပြီးလုပ်ပြမှာပေါ့လေအဲ့ဒီလိုနေရာမှာတချို့သောမဲယုံတွေပေါ့လေအဲ့မဲယုံတွေကဒီဟိုလုံချုံရင်းအခြေအနေအကြောင်းပြပြီးတော့ရွှေ့မယ်တို့နောက်မဲယုံချုံပြမယ်ဆိုလို့တဲ့နေကျွန်တော်ကြားပါတယ်အဲ့ဒါတော့ဟုတ်ပါလားအခုချိန်ထိတော့ကျွန်တော်တို့ရှိရတက်လာတာမရှိသေးဘူးခင်ဗျဒီမဲယုံတွေချုံပြမယ်တို့ช่วยไม่รู้ไม่ใช่สิบ่าวจุงจิตะลาแล้วไม่ใช่บ่าวอะคุณโหลไปจ้าไปแล้วแต่อุเตนโหอาไลฟ์เนี่ยเจื้อซุใหญ่ติมานะจนเราก็เจื้อซุติมานะ